不，你这错的，你错误了，错的了。这个门呢，错了个比例大。这个呢，我个人个决定奶奶，人心呢复杂表现的。这个，我老婆，我给你打电话不嘛卡，给你打电话个八分钟，然后我撇的这个我也就考了，奶奶没撇的，双岁个双多，哎，都给，给你打考了，八考中，给你打我也哎不嘛卡。各个部门嘛，给了我死的，啊，给了我没死，无所谓嘛，没错了。啊，给了我个啊，我最错了，哎，把不住我把了，都是，哎，给了他嘛，得去吧，给了他嘛，把就把吧，得去吧，哎，这个一路模糊，啊，对吧？给了他，哎，养伤的，哎，这嘛，我不知道。看他的嘛，我也不知道，哎，对吧？俺这个家，哎，给你打了嘛，给你打过，哎，是你打的，他们呢？农民们，俺都不填的，没填我来填的啦。哎呀，谁去的？俺在说的，说的啥？俺在说的，对，他就说了喽。我的这个叫我的肉我不就把哎我的肉看他那个问了嘛我的肉给你打回头上给你打回给你打回妈妈的肉我这个咱们我说来不了去打谁错的啊这么我谁错的我错了错了这样哎呀不是在哎，你看，要不然要不然就来了。给你打我打，撇打。给你打我，说的上。给你打我。给你打个面暖呐，给你打好的。正义的正。俺呢喏，说的上。俺呢喏。正义来打。正义来打。哎呀，不中用。给你打我，我没时间，没说不然就我干么事了？我说谁干么事了？这里大家念完这个的我我们记得这么念不了小比来也没记不了哎不修了帮我这个人嘛这个人没说这个我不背他的了哎你这里大家的样子哎也我哎你也拆了没背不了白马多白龙，哎，你听白马多白龙说，我马多白，听给你大家白马多白龙，哎，这马多白，那年喏，这你来打，我来瞧几张，那年喏，这你来打，这个是有你大家不知道，哎，你大家给你打，给他这几个嘞，我说这你是谁呀？我老板个人是你谁呀？好大的啊来这你是啊冰那个来啊来喏冰来咱们修了是吧哎给你打我抓抓不就抽了啊那给你打好不啦给你打吗自己了给你打我也说了这样给你打我也撇打个来比较撇的或者说从里头那一下下来都哎哎呀要不撇多啊那是呀那是呀你们呢哎没带着就叫做没记钱哦好给他哎没记钱哦那是呀把人记的那是呀明天呢咱们呢没带着就叫做没记钱哦说哎就说说谁错我啊错了啊不是说给你打电话把人错了哎找的都得地找找的都得一马家一马说叫找找
ထောရတာပြစ်မှားတာကိုခေါ်တယ်ကိုကိုကိုပြည်ရတဲ့ကိလေသာဝေအဲ့တော့ဝေသုံးပါးမှာအဲ့ဒီကိလေသာဝေကဘယ်ကနာလုံးဆိုမှဝိပါကဝေကတာတယ်ဝိပါကိလေသာဒါကြောင့်ဝိပါကဝေချင်းချင်းဆက်သွယ်ခြင်းနဲ့ဆိုတာဟိုကလည်းဝိပါကဝေလို့တည်သေးလားမသိဘူးမျက်စိတွေနားတွေနှာခေါင်းတွေကိုဝိပါကဝေလို့မသိဘူးစိတ်ကလည်းအရင်မစောပြင်ဟာဝိပါကဝေပဲစိတ်နဲ့ပါဝေတော့ဝိပါကဝေစိတ်လည်းဝိပါကဝေပဲအဲ့ဒီစိတ်ကကိုယ်ကဝိပက်စိတ်သဒ္ဒါယုံသဘာဝတော့သဒ္ဒါယုံထောဇံသဒ္ဒါယုံတာအာယုံတာအာယုံသောရဲ့အာယုံသောရဲ့အာယုံသဒ္ဒါယုံသဒ္ဒါယုံအဲ့ဒါသောကအကုသိုလ်ဇောဖြစ်တာလေကိလေသာကိလေသာနဲ့ကိလေသာနဲ့ရှင်နေစေထောရဲ့ဆံကိလေသာနဲ့ရှင်နေစေအကုသိုလ်စေအကုသိုလ်စေအာရောဘအာရောဒနဲ့ရှင်နေစေအာရောဘအာရောဒနဲ့ရှင်နေစေကုသိုလ်စေကုသိုလ်စေရောဘဒေါရမောဟမာနတွေနဲ့ရှင်နေစေရောဘဒေါရမောဟမာနတွေနဲ့ရှင်နေစေအကုသိုလ်စေအကုသိုလ်စေကဲကိုကိုကိုခေါ်ကြံဝင်ပါရဲ့မာနနောဆိုတာကဘာစိတ်တုံးဒိဋ္ဌိဒိဋ္ဌိရှင်နေစေကိလေသာထဲမှာရေးကြည့်လောဘလောဘလောဘကဘာလို့ခြင်းနဲ့စိတ်တုံးလူချင်းနဲ့လူချင်းနဲ့တွားချင်းနဲ့စားချင်းတောက်ချင်းနဲ့မဟုတ်လားယောချင်းနဲ့ပါချင်းနဲ့ပေါ့လို့အဲလောဘအဲ့ဒီလောဘနဲ့ရှင်နဲ့စိတ်သောသံလောဘနဲ့ရှင်နဲ့စိတ်လောဘမရှင်ရင်ဘယ်နဲ့ဘယ်လိုနေတော့အလောဘအဲ့တော့ဗမာကိုစာလိုလည်းသိရမှာမဟုတ်ဘူးနော်ကိုယ့်ကိုယ်ကိုလည်းသိရမှာနော်လောဘနဲ့ရှင်တော့စိတ်လောဘနဲ့ရှင်တော့စိတ်တရားကစိတ်ကိုနာမည်ပေးတာတဘာဝကိုနာမည်ပေးတာစိတ်ပေါ့ကိုယ့်ကိုယ်ကိုမှမျက်စိတွေနားတွေမရှိဘူးလားရှိပါရဲ့ခင်ဗျာမျက်စိနေနားတွေကပိုတဲ့စိတ်ပါစိတ်တစားစိတ်ကြစားခေါ်တယ်မနောရကဖြစ်တဲ့စိတ်ကြောင့်မျက်စိကမြင်ရောမအိမ်မိုးလိုက်တာကမျက်စိကမြင်ရောနားကကြားဖို့နှာခေါင်းကနမ်းဖို့ရောရှားကစားဖို့ကိုယ်ကြီးကတော့ထိဖို့အဲအဲ့ဒီငါးခုကအဲ့လောက်ပဲအဲ့ဒါကပုံရဲနောက်မှာတော့လူကစိတ်ကြစားဖြစ်သွားဘာပြစ်သွားတော့စိတ်ကြစားပါပါစိတ်ကြစားပါပါလို့ပြီလားစိတ်ကြစားဆိုအယူစိတ်ကြစားဘာခေါ်တော့ယူပါအဲစိတ်ကကိလေသာတွေရှင်းသွားတယ်ဟုတ်ကဲ့လားလောဘတွေဒေါသတွေမောဟတွေမာနတွေမို့လားပါဗျာအိတ်တာတွေမိစ္ဆာတွေဖြိနာအိတ်ရှင်တယ်မို့လားမိတ္တာတွေဆယ်ကိလေသာဆယ်ပါးကိုရေးအားလို့ပြောတယ်တန်ရောစဉ်တွေပါဥဒ္ဒဇာကလည်းပြန့်နေမှာမဟုတ်လားမှန်ပါဗျာအဲ့ဒါကိလေသာတွေပေါ့ဥဒ္ဒဇာတွေပြန့်နေတာလောဘအဲຢာကအဲ့ဒီပြန်လာလို့ရှိရင်အဲ့ဒါຢာကယူစိတ်တစားခေါ်တယ်အဲ့ဒီစိတ်ကမှຢာကမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာຢာကဖြစ်ရင်ဘာယူတော့ຢာကယူပါလားအေးဒေါသဖြစ်ရင်ကောဒေါသဖြစ်ရင်ကောမာနဖြစ်ရင်ကောမာနဖြစ်ရင်ကောဒိဋ္ဌိဖြစ်ရင်ဟောဒိဋ္ဌိယူပါလားအဲပါဠိကဒိဋ္ဌုံမတ္တကာရာဂုံမတ္တကာနာမည်နာမည်မဟုတ်ဘူးလားမှန်ပါပါအဲ့ဒါစိတ်တစားဉာဏ်ယုံတဲ့တာပေါ်လေပါဉာဏ်ယုံတဲ့တာပေါ်လေပါသူဟာစိတ်တစားဖြစ်ပြီသည်သူဟာစိတ်တစားဖြစ်ပြီသည်ကဲစိတ်တစားဆိုဘာတော့ကဲနင်းနေပါရဲ့မအောင်ဝယ်ဘူးလားမျက်စိကတော့ဘာတော့အမြင်ရောမြင်ရလင်းနေယောက်ျားတွေအောက်မင်းဘာစိတ်တော့အဲ့ဒါဘာယူတော့စိတ်ကြောက်ယူအဲ့ဒါလိုဖြစ်သွားတယ်တဲ့ကြောင့်မြင်ရောမြင်လာကြတာတဲ့သာပေါ်လေပါမြင်လာကြတာတဲ့
ุภาสิทธิสัพพิธีสุภาสิทธิสัพพิธีสิทธิสัพพะก้าวมันเนี่ยสิทธิสัพพะผมสิทธิสัพพะอยู่มีอยู่ละโกแต่มาไอ้โกวนมาอยู่เนี่ยวินไอ้ล่ะโกกว่าโกเสกกูอ่ะเนี่ยซะอย่างตาตาอย่างกับเสตาโทษาเสเนี่ยสิทธิสติสติกะเสအဲကွာကောကုလက်လောက်တာလေတတိဒါဆေးခေါ်အဲ့ဒါကဘူးလက်လောက်တာခြေလောက်တာသွားတာလေညာညာလေဒါဒါဆေးကြောင့်ဖြစ်တဲ့ဟာလေတိတ်မှာအတ္တဆိုတဲ့ဆိုတာငါဆိုတာဖြစ်လာအဲ့လိုမကောကြမ်းတော့ငါဆိုတာကဟိုဒိဋ္ဌိစီနေတယ်ငါသာပါစေတဲ့တဲ့ဒိဋ္ဌိစီဆိုတာကပါစေတဲ့တဲ့တော့ဟုတ်တာဟုတ်တာလိုချင်တာကဟိုຢາກတွေပါလေလိုချင်တာပဲလက်ထပ်ချင်တာလေးပါလေလိုချင်တာပေါ့ရောက်ရပါလေအဲလိုချင်တာကပါပါလိုပါလိုပါပါအဲလိုပါစေတဲ့အဲလိုခွဲရမယ်ဆုံးမလို့ငါလိုချင်တာဖြစ်သွားတယ်တိတ်ထဲမှာ၅ပါးလားပါအဲမနာကမနှောပဲဒါကြောင့်ဓမ္မနုပါဒာကမနေသပဇာနာတိသောဇံမနေသပဇာနာတိအဲမနေသမနှောဟူသည်မနေသမနှောဟူသည်ပဇာနာတိတိဤပဇာနာတိတိတိဆိုတိရလားမတိပဲဖြစ်သွားတယ်အဲလောဘကြီးကတ်သွားတယ်အဲမနာစိတ်ကိုစိတ်မှန်သိရတယ်ကိုမလေမျက်စီတော့မျက်စီတော့ပါနေတာနဲ့မျက်စီကလည်းသိရလားသက္ကုဇပဇာနာတိသောဇံသက္ကုဇပဇာနာတိသက္ကုဇံသက္ကုဒါရဝလီသက္ကုဇံသက္ကုဒါရဝလီပဇာနာတိတိဤပဇာနာတိတိမျက်စီပါတဲ့ကလည်းမျက်စီကိုလည်းမသိဘူးဓမ္မနုပါဒနာကသိပါလို့ပြောမသိဘူးမျက်စိနားတဲ့ตาပေါ်တယ်ပါမျက်စိနားတဲ့ตาပေါ်တယ်ပါဒီမှာစိတ်ဓာယောဂဖြစ်ပြီးဒီဒီမှာစိတ်ဓာယောဂဖြစ်ပြီးမျက်စိကိုသိပြီးမြင်နေလို့ဟိုဆိုပြီးမြင်တဲ့ပေါ်ရင်စိတ်ဓာဖြစ်မှာဆိုလို့မြင်တဲ့မပေါ်ဘူးတဲ့အဲ့ဒါဒိဋ္ဌိဒိဋ္ဌာမတ္တံခေါ်တယ်အာယုံအတိုင်းရှိအာယုံကမျက်စိကမြင်တာယူပါယုံတော့ယူပါယုံနဲ့ပေါ်သွားရင်ຢာကဒေါသတွေဖြစ်သွားတယ်အဲယူပါယုံအတိုင်းရှိပြီတာကိုမတ္တလာကယူပါယုံအတိုင်းရှိကိုဟောတယ်။ကြားတာလည်းကြားတဲ့အတိုင်းရှိပဲ။ငါကြားတယ်လို့တော့မလုပ်နဲ့။ကြားတာကတောတာဝိညာဉ်မှကြားတယ်။ဟုတ်ကဲ့လား။မှန်ပါဗျာ။အဲ့ဒါကိုဓမ္မနုပဒနာကြတော့တန်ရောဇဉ်လို့ခေါ်တယ်။ကြားတာလို့ကသွားပြီးတော့တွေးတယ်လို့ဆိုရင်တန်ရောဇဉ်ဖြစ်သွားတယ်။အကြာတာကိုတန်ရောစင်မဖြစ်ဘူးဆိုလို့ရှိလို့ရှိရင်ကိလေသာဘုတ်မဖြစ်ဘူးကြာတာဘာကြာတော့တန်နဲ့ကြာပါလေအတန်နဲ့စကားနဲ့တူရလားတူပါပါဗျာအစကားတွေကြာတော့အတန်ကိုတကားနဲ့အလုံးနဲ့ဖြစ်သွားပြီးတော့စကားဖြစ်သွားတယ်ပြင်းညာဖြစ်သွားတယ်အတန်နောက်စကားနဲ့တရားပါအဲအဲအဲလိုအဲလိုပြည်တော်ဝဲအဲဒီမက်စီတို့နားတို့ကြားတယ်လို့မြင်တယ်လို့ဆိုတာကမနှောတို့ဆိုတာကဝိပါကဝဲအဲဒီစေတသိက်တွေနဲ့တွဲလိုက်တဲ့ခါကျတော့မှလောဘတို့ရဲ့အာလောဘတို့ရဲ့အဲ့လိုဥပါကဝတ်ကိုအဲ့လိုတွဲလိုက်တဲ့အခါကျတော့ကာမဝတ်ဖြစ်သွားတယ်။ဘာဝတ်ဖြစ်သွားတော့ကာမဝတ်ဖြစ်သွားတယ်။ကုသိုလ်အကုသိုလ်သာရှင်လေပါ။ကုသိုလ်အကုသိုလ်သာရှင်လေပါ။ကာမဝတ်ဟာဖြစ်သည်။ကာမဝတ်ဟာဖြစ်သည်။ကုသိုလ်အကုသိုလ်တို့နဲ့လောဘတွေဒေါသတွေနဲ့မောဟတွေနဲ့စိတ်စိတ်တွေနဲ့တွဲလိုက်လို့ရှိရင်အဲ့ဒီစိတ်တွေကကာမဝတ်ဖြစ်သွားတယ်กายกังโสรังปริยังวจีกังวจีกังมโนกังมโนกังเอ้ากามวัฏฏิเนี่ยเ
အဲ့ဒီကာမဝိတ်ကိုလည်းငါတို့မတင်ဘူးလားအဲ့ဒါကိလေသာကိုပါလို့ကိလေသာကိုထဲမှာဒိဋ္ဌိပါနေတယ်မာနာမာနာဒိဋ္ဌိဒိဋ္ဌိဥဒ္ဒစ္ဌိနာသီနာဥဒ္ဒစ္စဥဒ္ဒစ္စအေရိကအေရိကအနုတ္တပါအနုတ္တပါသူ့ရိုက်ကိုမရှက်တာရောပါနေတယ်ဟုတ်ကဲ့လားဟုတ်ပါဗျာသူ့ရိုက်ကိုမလန့်တာရောပါပါဗျာအေးအဲ့လိုပါနေတယ်ဟုတ်ကိုဝင်နေတယ်ကိုဝင်နေတယ်ကိုကြည့်အဲ့ဒီမှာတရားတွေရှိတယ်ကိုဝင်တာဘုရုတိရတော့ကိုရာတိရတယ်ကိုရာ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 အဲ့ဒါလေကိလေသာဝတ်မရှိဘူးလို့ဆိုလို့ရှိရင်ကမ္မဝတ်မဖြစ်ဘူးကိလေသာဝတ်တာမဖြစ်ပါကိလေသာဝတ်တာမဖြစ်ပါကမ္မဝတ်ဟာမဖြစ်သတည်းကမ္မဝတ်ဟာမဖြစ်သတည်းกายกรรมโหสีกรรมมโนกรรมว่าปิริตาวุฒิขึ้นผิดตาแต่เต็มสู้ล่ะสู้ครับกามวุฒิตัวนี้ยินทันตัวจนท้อดาไม่ป่าวล่ะครับพี่มางาลุกละยะไม่ชีวล่ะครับดูเดกองว่าลุกลุกไหนล่ะครับแต่งาลุกละยะအဲ့လိုကြည့်ရတယ်အဲ့ဒါကဟောအာယုံအတိုင်းရှိတဲ့မပေါ်ဘူးလားပေါ်သလားပေါ်ပါပါဘုရားတဲလို့လုပ်เสียအာယုံရှိသလားရှိပါပါဘုရားတဲဘာဖြစ်လို့တဲလို့လုပ်တဲ့တော့အာရှိတယ်ပါဘုရားအဲ့ဒိဋ္ဌိကတ်လို့မာလို့တဲလို့လုပ်เสียဟောကရံဖြစ်နေတယ်ကိုကမနေတာဘူးလားနေတာလားနေတာပါဗျာအဲနေတာဒါမင်းကသွားပြီးတော့ရောတဲ့ချင်းကဟိုကောင်ကတရားတယ်ဟိုကောင်ကမတရားဘူးဆိုတော့မင်းကပါလဲကွာမင်းကပါလဲကွာအဲဒါလောက်ချင်နေတယ်မလောက်ချင်ဘူးလားလောက်ချင်သလားလောက်ချင်ပါဗျာအဲ့ဒါဘူးကလောက်ချင်တာတော့ငါတော့ဘူးတော့ဒိဋ္ဌိပါဗျာအဲဒိဋ္ဌိအဲ့ဒါဒိဋ္ဌိကငါကအဲ့ဒီဒိဋ္ဌိကအရင်ကရှိနေတာနောက်မှာပေါ်လာ။နောက်မှာပေါ်လာ။အဲ့ဒီဒိတ်ကိုဒိတ်ဒီကိုငါတို့မမှတ်ဘူးလားမှတ်တလား။မှတ်ပါဗျာ။ငါနဲ့တခုလဲလို့မမှတ်ဘူးလားမှတ်တလား။မှတ်ပါဗျာ။အဲ့ဒါအယောင်ဆောင်လာတယ်ငါက။ဒါကြီးတော့ငါတို့တကယ်ကိုမှတ်လိုက်တယ်တဲ့။ရင်းပြီလား။မှတ်ပါဗျာ။အဲ့ဒီငါလားမရှိနဲ့ဒိတ်ဒီမဉ္ဇာဒိတ်ဒီမရှိတော့သောတာပန်ဖြစ်တယ်တဲ့။မြင်လာကြတာတွေမရှိဘူးလားရှိပါပါဘုရားမြင်လာကြတာတွေကဘာဝတ်တုံရှိပါပါဘုရားအဲ့ဒါဝိပါကဝိကဝိပါကဝိသတ္တအဲ့ဒီမှာဝိပါကဝိကသူ့ဟာသူနေပြီးတော့ငါတို့ကမာကြီးကပုဂ္ဂိုလ်ကြီးကိုမထင်ဘူးလားထင်ပါရဲ့ဘုရားအဲ့ဒါဘုရုကြောင့်ထင်တယ်ဦးဒိဋ္ဌိတော်ဘုရားကိစ္စဒိဋ္ဌိကြောင့်ထင်တယ်အဲ့ဒီဒိဋ္ဌိကိုတကယ်ငါတို့ပဲမတကူတကောင်နဲ့တကူတဲ့လိုမမှတ်ဘူးလားမှတ်တလားမှတ်ပါပါဘုရားအဲသူကအယောင်ဆောင်ထားတော့ဒကမာကြီးကဒီကောင်ယောင်ဆောင်လာပဲလို့ကဲရိပ်မိသေးလားမရိပ်မိဘူးညံတမာတိတိနဲ့တွေ့ရမှာတမာတိကပ္ပပေါ့သူပြောနေရတယ်တမာတိတိတမာတိကပ္ပကိုဖြစ်ဖို့ပေါ့အဲ့ဒါနဲ့ပြောတယ်မှာအာငါဆိုတာကအယောင်ဆောင်ပဲကိလေသာတွေဆိုတာအယောင်ဆောင်လို့ခေါ်တယ်အဝိဇ္ဇာမောဟဆိုတာကလည်းအယောင်ဆောင်ပဲလောဘဆိုတာကလည်းကိလေသာအယောင်ဆောင်ပဲပြီးတော့ဒိဋ္ဌိဆိုတာ၃ပါးကလည်းအယောင်ဆောင်ပဲဓမ္မကြီးတို့ကအဲ့ဒါကိုတခါတည်းငါနဲ့ပူမနေဘူးဒီလိုမျက်စိတွေနားတယ်နှာကောင်းတယ်ဒီကိုကြီးနဲ့ပူမနေဘူးလားစိတ်နဲ့ပူနေပါဘူးငါလိုတော့မထင်ဘူးလားထင်သလားထင်ပါပါဘုရားအဲ့ဒါဒီခေါ်ဝါချပြရမှာသူလပံမတည်လဲအဝတ်ကလေးပေးတာလို့လားထင်ပါပါဘုရားဟိုမှာအဝတ်ကိုဘာကတ်တရောဒီပါပါဘုရားဒီမှာတော့ဘာကတ်တရောစိတ်မှာထင်ပါပါဘုရားစိတ်မှာအာတောကတ်တယ်တဲ့စိတ်မှာဘာကတ်တရောထင်ပါပါဘုရားအာတောတွေကိုဘယ်လိုလုပ်ပြရမလို့ခွာပြရစူလပါအဲ့ဒါအညစ်အကြေးမှတည်သွားတာပဲဒကာကြီးက
အခုတည်းအငြိမ်းချမ်းမသိသေးဘူးသိလားသိတယ်ဗျာအဝိဇ္ဇာကိုမောဟကိုလည်းတကယ်ငါလို့ကျင်တာပဲမသိတဲ့ဟာကိုတကယ်ငါလို့မကျင်ဘူးလားကျင်ပါလားဗျာအဲ့ဒီမောဟကလည်းအယောင်ဆောင်ပဲတပည့်ကြီးကတ်နေနေလားတတ်နေပါဗျာအဲ့ဒီမောဟမရှိမှရှိမှငိုဘယ်လိုသိမှုတော့ဆိုတော့သင်္ခါရအဝိဇ္ဇာပစ္စယသင်္ခါရဆိုလိုက်သံဝိဇ္ဇာပစ္စယသင်္ခါရတဲလို့အကုသိုလ်လေးကုသိုလ်လေးဖြစ်လိုက်ပြီဆိုရင်အဲ့ဒါအဝိဇ္ဇာကြီးရရှိပြီအဝိဇ္ဇာပစ္စယဆိုသံဝိဇ္ဇာပစ္စယသင်္ခါရသင်္ခါရအဲ့ဒါအဝိဇ္ဇာဆိုဘာတော့မောဟအဝိဇ္ဇာဆိုဘာတော့မောဟမောဟဆိုဘာတော့ကိလေသာကိလေသာဝတ်ကိုအမှတ်ထားပါမောဟဖြစ်မှမဖြစ်မှဘယ်လိုသိရမလို့ကုသိုလ်အကုသိုလ်ဟုတ်ကဲ့လားဟုတ်ပါဗျာသင်္ခါရကုသိုလ်ကလည်းငါနဲ့လုပ်တဲ့အာတော်နဲ့တူပါဖြစ်တဲ့ကုသိုလ်ဟာသမှုရိယသစ္စာဆိုင်တယ်အာတော်မပါဘဲနဲ့တူရတဲ့ကုသိုလ်ဟုတ်ကဲ့မို့လားဟုတ်ပါဗျာကုသိုလ်လုပ်လိုက်ငါမပါဘဲလုပ်ရတယ်ဟုတ်ကဲ့လားဟုတ်ပါဗျာလူကျင်နာမပါဘဲလုပ်ရတယ်ငါမပါဘဲကငါလုပ်တယ်လိုချင်တာကလောဘအဲ့လိုမသိတာကမောဟအာတောတရားနဲ့လုပ်တယ်ဆိုရကြအောင်အာတောတရားနဲ့လုပ်တယ်ကုသိုလ်ကဘာနဲ့လုပ်တော့အာတောတရားနဲ့လုပ်တယ်အကုသိုလ်ကတော့ပြောနေတော့အာတောတရားအာတောတရားဆိုဘာလို့လောဘဒိဋ္ဌိမောဟအဲ့ဒီလောဘဒိဋ္ဌိမောဟဆိုဘာဝတ်တော့ကိလေသာပါဘာအဲကိလေသာဘုမှန်တယ်အဲ့ဒီလောဘမောဟလောဘနဲ့ဒိဋ္ဌိကိုငါတို့သိမနေဘူးလားသိရပါဗျာကိုတွက်ပါသူတကကိုမတွက်နဲ့အယောင်ဆောင်လို့ကတွက်သေးလားမတွက်ဘူးတကယ်ကိုငါကြီးပဲလို့မမှတ်ဘူးလားမှတ်တယ်လားမှန်ပါဗျာအဲ့ဒီနဲ့ကကိုအာတော်ရှိနေပြီသာတော်ဓမ္မသောဇံသာတော်ဓမ္မသာတော်သာတော်အာတော်တရားနဲ့တူပါဖြစ်ကုန်သောသာတော်တရားနဲ့တူပါဖြစ်ကုန်သောကဲလောဘတည်းဒီမောဟရှိတာကိုဓမ္မကြီးကငါပဲလို့မှတ်တယ်ဓမ္မနိတ္တတနိစီဝသဘာဝနိတ္တတနိစီဝသဘာဝအဲ့ဒါကိုကတတ်တော်မဟုတ်ဘူးတဲ့အဲ့ဒါဓမ္မသင်္ကေနီဟုအခုမာတိကသီလံဆိုအဲ့လိုဟာမျိုးအဲ့ဒါကိုပြောပြနေတာ။ဟောပါဠိပြန်နေ။သောဇံသာတော်ဝ။သာတော်ဝ။အာတောတရားနဲ့တူပါဖြစ်ကုန်တော့။အာတောတရားနဲ့တူပါဖြစ်ကုန်တော့။အဲ။အတုမှာအဲ့ဒီစိတ်မှာလောဘတတိမောဟရှိနေတယ်။အဲ့ဒီစိတ်ကဘာဝတ်တော့။ဝိပါကဝတ်။စိတ်မှာရှိသည်အာတောတရားရှိမှာ။ကိလေသာဝတ်။အာတောတရားကဘာဝတ်တော့။ကိလေသာပါဗျာစိတ်ကဘာဝတ်တော့ကိလေသာပါဗျာအဲ့ဒီစိတ်နဲ့အာတောတရားနဲ့ရောလိုက်တော့သာတဝဓမ္မဖြစ်သွားတယ်အာတောတရားလည်းအာတောတရားနဲ့တကွာဖြစ်ကုန်တော့သောဇံအာတောတရားဖြစ်သွားတယ်ဘုရားစိတ်စိတ်ဓမ္မကြီးတို့ဝင်တဲ့စိတ်ကစိတ်ဒီမှာဓမ္မနိတ္တနိဇိဝသဘာဝနိတ္တနိဇိဝသဘာဝဘုရားတတ္တဝမဟုတ်ဘူးလို့ဒီလိုပြောသွားဟုတ်လားမှန်ပါဗျာအတ္တလည်းမဟုတ်ဘူးလေညောသာတဝဓမ္မပဲရတာဘာရတော့သာတဝဓမ္မပဲရဗျာအဲ့ဒီစိတ်မှာလောဘဒိဋ္ဌိမောဟဆိုတာအာတောတရားမရှိလို့ရှိရင်အနာတဝဓမ္မလေဆိုရစမ်းအနာတဝဓမ္မအနာတဝံအနာတဝံအာတောတရားမရှိကုန်သောအာတောတရားမရှိကုန်သောအဲ့ဒါဘုရားဘုရားရဲ့ဉာဏ်ဓာတ်ကြီးရတယ်ဒီကမာကြီးတို့မှာအဲ့ဒါကပြည့်ပဲလို့လဲလုံချင်းချင်းချင်းလို့ကြည့်ရင်စိတ်မှာလောဘဒိဋ္ဌိမောဟမကတ်တင်ရရင်းမိမလားမှန်ပါဗျာမောဟဆိုတာကသူတကာတွေဘာတွေစိတ်ဆိုးတွေစိတ်ညစ်တွေပေါ့အဲ့ဒါမကတ်ရင်အဝိဇ္ဇာမကတ်ဘူးမောဟမကဘူးမဟုတ်လားမှန်ပါဗျာအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယပါဏိတော်သင်္ခါရသင်္ခါရကပုညာပိသင်္ခါရအပုညာပိသင်္ခါရနဲ့မဟုတ်လားမှန်ပါဗျာ
ဟောရဝိဇ္ဇာကဘာဘာဝတ္တောသီလဝတ္တောသင်္ခါရကဘာဝတ္တောသာမန်ကဲဒီမှာရောဝိဇ္ဇာချင်းနဲ့ဝိဇ္ဇာချင်းနဲ့ဆိုဒီနှစ်ခုမရှိမှဝိဇ္ဇာပါမောမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါလေးကိုဒီခါလေးလက်ခံထားမယ်လောဘရဲ့မောဟရဲ့ဒိဋ္ဌိရဲ့အဲ့ဒီသုံးခုကိုလက်ခံထားမယ်ဆိုရင်အာသောတရားကိုမှမလားကိုမှပါဗျာကိုအောင်မလို့လို့မတော့စိတ်ကိုစိတ်မသိရတဲ့စိတ်ကိုငါစိတ်လို့သွားမလို့နိုင်တဲ့စိတ်ကဘာတော့စိတ်မလို့ပါဗျာစိတ်ကဘာဝတ္တုံသာဝတ္တုံငါကဘာတုံကိလေသာသုပါအဲကိလေသာနဲ့စိတ်နဲ့မရောနဲ့ဟုတ်တယ်မို့လားမှန်ပါဗျာအဲ့လိုပြည့်စုံပါကိလေသာစိတ်နဲ့ကိလေသာနဲ့စိတ်ကမရောပါကိလေသာနဲ့စိတ်ကမရောပါသူဟာတခြားစီဖြစ်သည်သူဟာတခြားစီဖြစ်သည်အဲတခြားစီဖြစ်နေရင်အနာတဝစိတ်တဲ့တခြားရဖြစ်နေပါစိတ်တုံးအနာတဝါစိတ်ပါဗျာအဲအတူတူဖြစ်နေရင်ပါစိတ်တုံးအနာတဝါစိတ်ပါဗျာဒါကြောင့်သာတဝါဓမ္မသာတဝါဓမ္မအနာတဝါဓမ္မအနာတဝါဓမ္မအဲ့လိုလေခွဲတာပဲဘုရားရဟန္တာဟုတ်လားပါဗျာညောသင်္ခါရလည်းမဖြစ်ဘူးလားကုသိုလ်အကုသိုလ်လေးဖြစ်ပါဗျာအဲ့ဒါဖြစ်တာသာတိပဲဖြစ်တာပါတော့သာတိပါဗျာဖြစ်ပြီးတော့ပြည့်မသွားဘူးလားဖြစ်ပါပါဗျာအဲ့ဒါသရမဏနောက်ပြီးတော့မှတောကပရိဒီဝဒုက္ခဒေါမနတာတွေမဖြစ်ဘူးလားဖြစ်ပါဗျာအေးအဲ့လိုဖြစ်သွားတယ်အဲ့ဒါသာတော်ဓမ္မဖြစ်သွားတယ်ဟုတ်ဟုတ်ဘုရားဆိုင်တော့သူကမဆက်ရဘူးကိုယ့်ကိုယ်ကိုကုသိုလ်ဖြစ်သလားအကုသိုလ်ဖြစ်သလားအဲ့လိုကြည့်နေရမယ်ဟုတ်ကဲ့လားဟုတ်ပါဗျာသူကမြင်လိုက်ရင်ဒီနဲ့အဲသူကသူကမမြင်ဘူးလားမြင်ပါဗျာသူကတော့မြင်တယ်ဘာဖြစ်သွားမလို့ဒိဋ္ဌိဖြစ်သွားတယ်မျက်စိနဲ့မြင်တာဘာတော့သိပါဗျာယူပါရုံမဟုတ်လားယူပါရုံကိုမျက်စိနဲ့မြင်ရင်သူကဖြစ်သွားတယ်အဲ့လိုလူစိတ်ပါမျက်စိမြင်တုံယူပါရုံမျက်စိမြင်တုံယူပါရုံလူပုံမမှန်ရလူပုံမမှန်ရမျက်စိနဲ့မြင်တာယူပါရုံမှာဆိုမျက်စိနဲ့မြင်တာသူတကာကြီးဖြစ်သွားရင်ဘာဖြစ်သွားတော့ဒိဋ္ဌိအဲဒိဋ္ဌိဖြင့်အာသောတရားနဲ့တော့မဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒိဋ္ဌိမဖြစ်ရင်အာသောတရားနဲ့တော့ဖြစ်သေးလားဖြစ်တော့ပါဗျာမျက်စိနဲ့မြင်သူတကာတော့မဆိုပါဘူးမျက်စိကိုလည်းငါမြင်တယ်လို့ငါမျက်စိလို့မဆိုပါဘူးမဟုတ်ဘူးလားဟုတ်ပါဗျာအဲငါကအသာဆုံးအဲ့ဒီဝတ္တရားဖြစ်နေတယ်မို့လားမှန်ပါဗျာမျက်စိကဘာဝတ္တုံမှန်ပါဗျာသူတကာကဘာဝတ္တုံဖြစ်နေပါဗျာဖြစ်နေတာကသူတကာကဘာဝတ္တုံဖြစ်နေပါဗျာသူတကာမရှိလို့ရှိရင်ယောက်ျားရှိသေးလားဖြစ်ပါဗျာတခါလေအဲ့ဒီဒီကိုတခါလေသွားတယ်သူတကာမရှိရင်မိမရောရှိသေးလားဖြစ်ပါဗျာအဲ့ရအားတော်မလို့လားဟုတ်ပါဗျာဒီကမျက်စိဟောကမျက်စိနဲ့မြင်တာပါတော့သိပါဗျာယူပါယုံမျက်စိနဲ့မြင်တာပါတော့ယူပါယုံပါဗျာမျက်စိနဲ့မြင်တုံယူပါယုံမျက်စိနဲ့မြင်တုံယူပါယုံလူပုံမမှတ်ရလူပုံမမှတ်ရလူတွေပြောတဲ့ဟာတွေမမှတ်နဲ့မဟုတ်ဘူးလားဟုတ်ပါဗျာကဲမျက်စိကဘာဝတ္တုံသာသာပါဗျာသူတကာကဘာဝတ္တုံသာသာပါဗျာဒိဋ္ဌိဖြစ်သွားသူတကားကိုမဖြစ်ရဘူးမျက်စိနဲ့မြင်ရင်သူတကားမဖြစ်နဲ့ယူပါယုံမဖြစ်ရဘူးရူပေသပဇာနာတိရူပေသပဇာနာတိရူပေသယူပါယုံတော့ဘောလီရူပေသယူပါယုံတော့ဘောလီသာနာတိတိဤသာနာတိတိဒါကဓမ္မနုပဒနာကာတိဓမ္မယူပါယုံကိုသိပါလို့ဆိုတော့သူတကားတွေသိမနေဦးလားနေသလားနေပါရဲ့ဗျာကဲဘုရားတရားကမမမမသလားမမပါဘုရားမကြီးတော့မသလားမမပါဘုရားအဲ့လိုမျက်စိနဲ့မြင်ရင်ဘယ်လိုမှမတော့ဘူးမမပါဘုရားအဲမျက်စိနဲ့မြင်ရင်သူတကာလို့မမှတ်နဲ့သူတကာဆိုတော့ယောက်ျားရောမရှိဘူးလားရှိပါရဲ့ဘုရားမိန်းမတွေရောမရှိဘူးလားရှိပါရဲ့ဘုရားလောဘမဖြစ်ဘူးလားရှိပါရဲ့ဘုရားယူပါယုံဆိုတော့လောဘဖြစ်သေးလားဖြစ်ပါဘူးဘုရားအဲ့ဒါအမြင်ကတော့တည့်သွားသမာဓိတည်ဖြစ်သွားတယ်ပြည့်ပြီလားမှန်ပါဗျာအဲ့လိုမှအဲ့လိုမှတော့ဘယ်စိတ်ချက်ရှင်းမနေဘူးလားရှင်းပါဗျာမျက်စိမိတ်တာပါယူပါယုံမှာဘေးဘေးနာကထိုင်နေတဲ့ဟာဘာတွေတော့ယူပါယုံပါဗျာ
ပါပါဆိတ်ကျုပ်စရာကြည်သေးလားကြည်ပါပါအရိယာမဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဆရာဘုရားဟောတဲ့အတိုင်းမဟုတ်ဘူးလားပါပါဆရာသူပါရုပ်ဆောင်သူတကာလည်းကြည်သေးလားကြည်ပါပါဆရာဘာဖြစ်တယ်ညာဖြစ်တယ်ရောရှိဦးမှာလားကြည်ပါပါဆရာဘလူဖြင့်ဘာဖြစ်လဲဘလူဖြင့်ဘယ်ဘာဖြစ်လဲအဲ့ဒါပပိစတရားကြီးပေါ်တယ်အစလုံးကသူတကာငါမရှိဘူးပဲမျက်စိကိုဘလူတော့ဆုံးမတော်ဘူးပိုင်ပါဘုရားအာမျက်စိကိုမျက်စိကိုပဲဆုံးရမှာဘောမျက်စိကိုပဲလို့ဆုံးမတော်မျက်စိကိုပဲဆက်ခေါင်းရပါလားနာပြောမျက်စိပဲမျက်စိကိုမျက်စိလိုပဲကြည့်ရမယ်ဒါပဲလက်တွေခြေတွေကိုပဲလို့သိရမလို့ဘက်တွေကိုပြောစမ်းရုပ်လိုပဲကာယလို့သိရမှာပေါ့ဟောရမ်းကကာယံသပဇာနာတိကာယံသပဇာနာတိကာယပဇာနာကြီးပဲကိုကြီးတို့ခြေကြီးတို့လက်ကြီးတို့ခေါင်းကြီးတို့ကိုဘာလို့သိရမလို့ကဲကာယလို့သိတော့သူတကာရှိသေးလားရှိပါဘူးနာကဖြစ်ကြတော့ရှိသေးလားရှိပါဘူးအဲ့ညာတစ်ခုတည်းနဲ့ပဲတော်တော်ဟန်နေပါမဟုတ်ဘူးလားဟုတ်ပါဗျာအတိတ်မလွဲဘူးလားလွဲသလားလွဲပါဗျာလွဲရင်ဘာခေါ်တော့ဒိဋ္ဌိရောဗျာအတိတ်လေသာလွဲနေပါအတိတ်လေသာလွဲနေပါမပါဒိဋ္ဌိဖြစ်သတည်းမပါဒိဋ္ဌိဖြစ်သတည်းအဲအတိတ်ကိုယ်ကိုယ်ကြီးကိုဘာလို့ခေါ်မတော့ဘူးကာယပါဗျာအဲ့လိုကောင်မှတိတာကြီးကိုဘာလို့ခေါ်မတော့မနာလို့ပြရမယ်တိတာကြီးကိုဘာလို့ခေါ်မတော့ဘူးမနာပါဗျာပါဠိတော်ကမနန်းသပဇာနာတိသောသံမေနသပဇာနာတိအဲ့ဒါဘုရုအတန်တော်ဘုရားဟောတယ်ဘုရားဟောတယ်ကဲဘုရားဟောတဲ့အတန်နဲ့ဓမ္မကြီးတော်ကမလွယ်ဘူးလားလွယ်သလားလွယ်ပါဘုရားလွယ်ရင်ဟောလွယ်တဲ့အတိုင်းဖြစ်တာပေါ့မလွယ်ရင်လွယ်တဲ့အတိုင်းကသမာဓိတိမမှန်ဘူးလားမှန်ပါဘုရားအဲသမာဓိတိလွယ်တာကဘာတော့ဣဿာဣဿာအဲအဲ့ဒီမှာဘုရားတရားနဲ့သာမလွယ်ရင်သမာဓိတိဖြစ်ပြီးလွယ်ရင်သမာဓိတိမရှိမိစ္ဆာတိတိဖြစ်တယ်။ကိုယ့်အကိုပဲလွယ်နေမလွယ်ဘူးလားလွယ်သလား။မှန်ပါဗျာ။ကိုယ့်အကိုသိပြီလားဘုရုအပြစ်တယ်မတော့။ဘုရုအပြစ်တယ်။ကိုအပြစ်တယ်နဲ့ဟောတာကိုပြောတာလည်းရှိနေတာပဲ။တခုံးစပဇာနာတိတခုံးစပဇာနာတိညီနာကြီးကိုဘာလို့အောင်းမဲ့မတော့စက်ခုစက်ခုတော့ပဲအောင်းမဲ့မျက်စီကိုဘယ်လိုအောင်းမဲ့မတော့ဘူး။ဘုရားပါဗျာ။ကျင့်မြင်ဟာလေးဘယ်လိုအောင်မတော့ဘာယုံမျက်စိနဲ့ဆိုင်ရာမျက်စိနဲ့ဆိုင်ရာကိုယူပါယုံလို့ပဲမှတ်ရမယ်ဒါကြောင့်မျက်စိမြင်တုံယူပါယုံမျက်စိမြင်တုံယူပါယုံလူပုံမမှတ်ရာလူပုံမမှတ်ရာအဲ့ဒါအဲ့ဒါလေးနဲ့ပဲဟန်းနေတယ်တဲ့ဟာမျက်စိမြင်တာယူပါယုံနေပဲကျက်ပြန်လူတွေမဟုတ်ဘူးမဟုတ်ဘူးလားမှန်ပါဗျာကဲသူ့လက်ထဲမှာအဝါတွေဖြစ်မသွားဘူးလားညာကဖြစ်စရာတွေပေါ်သေးလားပေါ်ပါဗျာညတော်မီးတွေမခတ်နဲ့ဘလူကြီးကအိုက်တာတော့ကာကြီးကအိုက်တယ်ကာရင်စပဇာနိုင်စပိုးကြီးကိုသိပါသမားဘယ်တရားနာပါလဲဆိုညတော်မီးဖတ်ရသည်ไอ้ตาเนี่ยบาอีโดครับอายุพุทธบาอยู่โกหตาติปฏิติโดอวายโยมาโดยุงครับอาพุทธบาอยู่มาอายุก็ไม่กั้นนี่ลุ่ยตันญาโหเนี่ยปฐมานั้นลงทาบาเลยมาครับปูราไอ้ตาเนี่ยบาอายุน้องครับแกตีได้ล่ะตีได้ครับปูเรแล้วตีတော့แกเด็กนี่ไม่ผิดหรอกผิดล่ะผิดครับไอ้เดี๋ยวรู้ตีแกไม่ผิดหรอกผิดครับพุทธบาลโยมก็ตีอ่ะมาเว้ยเนี่ยไอ้เดี๋ยวรู้ตั้วตีเนี่ยนะไม่มาหรอกปะมาล่ะไอ้เดี๋ยวสรุปว่าไม่อัจฉิมะแกยัดတော့ไม่รู้หรอกหนูล่ะผิดครับหนูတော့บาผิดตัวတော့ตีนี่ตาผิดครับถ้าตีนี่ตาโหก็อัญแก่อ่ะมาตีนี่ตาโหจริงๆเนี่ยမဟုတ်လားဟုတ်တလားဟုတ်ပါဗျာပြောတာဆိုတာလွန်တလားလွန်ပါဗျာအဲ့လိုမမားနဲ့ဟုတ်ရမို့လားဟုတ်ပါဗျာမျက်စိကမြင်ပါပါတွေကိုမြင်တော့ဟုတ်ပါဗျာအေးအဲ့ဒါလူတွေယောက်ျားတွေအုတ်တိုက်ကြလားဟုတ်ပါဗျာ
အဲ့ဒါလည်းမဟုတ်တော့လုံရင်သာဖြစ်သေးလားဖြစ်တော့ပါဗျာအဲ့ဒါဒိဋ္ဌိဒိဋ္ဌမှတ်သားနဲ့စိတ်တစားနဲ့အဲ့လိုခွာလိုက်တာစိတ်တစားဖြစ်လို့ရှိရင်ကိလေသာဖြစ်မှာလို့စိတ်တစားလည်းမဖြစ်ဘူးယူပါယုံနဲ့မျက်စိမြင်တာယူပါယုံမှလို့ဆိုရင်ကိစ္စမဖြစ်ဒိဋ္ဌိဒိဋ္ဌမှတ်သားနဲ့စိတ်တစားနဲ့တခြားစိတ်တစားကကိလေသာခေါ်တယ်လောဘဒိဋ္ဌိမောဟကစိတ်တစားစိတ်မှာတွားဖြစ်တယ်မျက်စိမှာမဖြစ်ဘူးအဲမျက်စိမှာမကြမနှင်းစပါးစားနိုင်ဒီမနှောလည်းသိရမယ်ဆိုစိတ်ကိုသိသိရမယ်စိတ်နဲ့ဒုဝဖြစ်တဲ့အာတောရင်းကြတဲ့စိတ်ကစားဖြစ်သွားတယ်အာတောမဖြစ်လို့ရှင်ဒီစိတ်ကဒီစိတ်တိုင်းပဲမနှအတိုင်းပဲစိတ်စားမဖြစ်ဘူးမနဲ့သာပဇာနာတိမရှိဘူးလားရှိပါရဲ့ဗျာအဲ့ဒါလူလေးလည်းသိုးဆိုပေးကိုယ့်အဖြစ်အတော့ကုံနဲ့ဆိုတော့နိဗ္ဗာန်မရဘူးလားရသလားရပါရဲ့ဗျာအတော့တရားတွေရှိနေရင်နိဗ္ဗာန်ရပါမလားရပါဗျာကိုယ့်ကိုယ်ပုံမှာကြည့်ရတဲ့သာတဝါဓမ္မသာတဝါဓမ္မအတော့တရားနဲ့ဒီနေ့တော့ဖြစ်ကုန်တော့သာတဝါဓမ္မနဲ့ဘာဖြစ်ကုန်တော့အဲ့ဒါလေးသိုးဆိုနေပါဒါကြောင့်ဤဟာအာတဝါသောဇံဤဟာအာတဝါဤဟာအနာတဝါဤဟာအနာတဝါအဲ့ဒါကမ္မထမ်းပဲကိုယ်ကိုအာတောတရားမှာအာတောတရားမှမမဒီပဲနဲ့အာတောတရားရှိရလို့ဘယ်လိုသိမှာလဲကိုယ့်ကိုယ်ကိုယ်ကြီးမျက်စိနဲ့သူတို့ကလည်းဒါကြောင့်မျက်စိတွေအကြည့်မရနဲ့မျက်စိတွေကသူတို့ကလည်းတော့တော့မြင်တယ်မျက်စိကပါမြင်မှာတော့ယူပါယုံပါဗျာ။မျက်စိဖွင့်ကြည့်တော့ယူပါယုံမြင်သလားမြင်ပါဗျာ။အဲ့တော့မျက်စိကမမှားဘူးလားမှားသလားမှားပါဗျာ။ဒီကလူကျင်တာကနိဗ္ဗာန်ကိုလူကျင်တာမဟုတ်လားမှားပါဗျာ။မျက်စိနဲ့မြင်တာလည်းဘာတွေတော့ယူပါယုံပါဗျာ။အဲ့လိုသိမလားမှားပါဗျာ။အဲယူပါယုံလို့သိတော့ကလူကျင်တာရှိသေးလားမရှိပါဗျာ။အဲ့ဒါအနာတော့ဖြစ်သွားတာပေါ့သူတကားလေလို့တည်တော့ကလိုချင်တာလေမုန်းတာလေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာငါဆိုတယ်သူဆိုတယ်မဖြစ်ဘူးလားဖြစ်ပါရဲ့ဗျာငါရင်သူတွေရှိသလားဖြစ်ပါရဲ့ဗျာမျက်စိတွေနားတွေကိုဘာဝတ်တုံရှိတော့ဝိပါကဝတ်ရှိဘာဝတ်ရှိတော့ဝိပါကဝတ်ရှိဗျာအဲ့ဒီဝိပါကဝတ်ထဲမှာကိလေသာဝတ်မဝင်အောင်တော့ဟုတ်ပါရဲ့ဗျာကိလေသာဝတ္တာမဝင်ပါကိလေသာဝတ္တာမဝင်ပါအနာတောဖြစ်တည်းအနာတောဖြစ်တည်းကိလေသာဝတ္တာဝင်လေပါကိလေသာဝတ္တာဝင်လေပါသာတောသာဖြစ်တည်းသာတောဖြစ်တည်းကိလေသာဝတ်ဝင်လို့အဲ့ဒါဘာနဲ့ပြရလို့ဆိုအဝိဇ္ဇာဖြစ်เสียအဝိဇ္ဇာဖြစ်တာသင်္ခါရသင်္ခါရစိတ်ထဲတဲဆိုပြီးစိတ်ချိုးတာတွေတော့ဟုတ်လားဟုတ်ပါဗျာ။အဲစိတ်ကောင်းတာတွေတော့မဖြစ်ရစေရဘူး။စိတ်ကောင်းတယ်ဆိုတာဘာတော့ကောင်းတာပဲ။ဒုက္ခပဲဟုတ်လား။ဟုတ်ပါဗျာ။စိတ်ချိုးတယ်ဆိုတာဘာတော့ဒုက္ခပါဗျာ။ဒုက္ခ။သမာဓိဆိုတာဒုက္ခလားဒုက္ခလားပြောစမ်း။ဟုတ်ပါပါမနာကိုမြင်တာတမာတိတိဆိုပါတော့မြင်တာအဲ့ဒီဟာမှနိဗ္ဗာန်ရောက်တယ်တမာတိတိကမှမေဃတစ္ဆာတမာတိတိကဘာတစ္ဆာလဲမေဃတစ္ဆာမေဃတစ္ဆာမှနိဗ္ဗာန်ရောက်တော့မှာဟောဒီအဲ့လိုဟာကအပေါ့အောင်ပြောနေရတယ်ဟုတ်ကလားဟုတ်ပါဗျာကိုယ့်ကိုယ်ကိုဘူးဆိုင်ပါမျက်စိနဲ့မြင်ရင်ဘုရုမြင်သရောမြင်ပါဗျာသူတကာကိုမြင်သလားမြင်ပါဗျာအဲ့အဲ့တော့မဲမဲကြည့်ကိုယ့်ကိုယ်မဲရမယ်သူကမြင်တော့မုန်းစရာကြီးချစ်စရာကြီးအဲ့လိုမြင်တယ်။ငါဆိုတယ်သူဆိုတယ်မဖြစ်ဘူးလား။ဖြစ်ပါရဲ့ဗျာ။အဲ။ရှားနဲ့ထုတ်ပြလိုက်တော့မုန်းလား။ဟုတ်ပါရဲ့ဗျာ။ချစ်နေတာလေရှားနဲ့ကထုတ်ပြလိုက်အာတော့မုန်းတော့မြန်ဘူးလားမြန်သလား။ဟုတ်ပါရဲ့ဗျာ။အဲဒါတိုင်းပွဲသွားရဲ့။အဲ့ဒါဘာဖြစ်လို့လုံးတော့အနာမှာသိရတာရှိတယ်။သိရတာနဲ့ဝတ်နဲ့ဝိပါကဝတ်နဲ့ဟုတ်လားတခြားကြီးတခြားကြီးမနာကစိတ်ကဘာဝတ်တုံးဝိပါကပါဗျာအဲ့ဒါကိုမနှင်းစပဇာနာကြီးဝိပါကဝတ်ကိုဝိပါကဝတ်လို့သိတာအဲ့ဒီစိတ်ကလေးကိုကြည့်နေသူတကာနဲ့တွားမရောနဲ့ရောလည်းလို့ရှိရင်သာတွားဖြစ်သွားပြီ
သူတို့ကလည်းမရောလို့ရှိရင်သာသွားမှဖြစ်တယ်ကိုယ့်အကုန်ဘူးဆိုင်ကိုယ်စိတ်မရှိဘူးလားရှိသလားရှိပါရဲ့အဲ့ဒီစိတ်ကလေးကဘာလဲတော့ဘုရားကဝတ်ကလေးအဲ့ဒီဘုရားကဝတ်မှာဆရာမနာရှိတယ်ဘုရားကဝတ်မှာဘာရှိတော့ဘုရားပြည့်နေတာတွေရှိတယ်ဖြစ်နေတာတွေရှိတယ်အဲ့ဒါကဒုက္ခသစ္စာသရမဏဟာလောဘိလားလောဘုဒ္ဒရာလားသရမဏဟာလောဘိလားလောဘုဒ္ဒရာလားလောဘိပါဗျာအဲ့ဒီလောဘိကိုအနစ်တဒုက္ခရှိမှလောဘုဒ္ဒရာဖြစ်သွားတယ်ဝိဘက်ကမာကြီးတော့မတည့်သေးမှဝိဘက်ကြီးရှိတယ်မနာမရှိဘူးလားရှိပါဗျာဟောစဉ်းစားဒီစဉ်းစားမစဉ်းစားဘူးလားစဉ်းစားပါဗျာဟောစဉ်းစားတာကဘာတော့မနာဒီစဉ်းစားတာကဘာတော့မနာအာယုံဘောအာယုံနဲ့ဒီအာယုံနဲ့တူသလားတူပါဗျာဒါပြန်ဒီမနနဲ့ဟောမနနဲ့ရောတူသလားတူပါဗျာအဲ့လိုပြောပြောပြမှာလို့တကယ်ကိုမနမြဲသလားမြဲပါဗျာအဲ့လိုမင်းမဒီစိတ်မနေ့ကလည်းဒီစိတ်လိုမထင်ဘူးလားတူပါဗျာလက်လုံတာနှခေါင်းရှိတာနာစိတ်ဆိုတာဘာလို့တောင်မှသူကပြင်းပြင်းတာမနေ့ကပဇာနာတိမနေ့ကပဇာနာတိမနေ့ကမနောဂိုလီမနေ့ကမနောဂိုလီပဇာနာတိသိဤပဇာနာတိသိဤမနောကိုသိရမယ်မနောမှာဒီပြန်လူနဲ့ရောသလားမရောဘူးလားရောပါဗျာမရောလို့ရှိရင်အနာတော့ရောလို့ရှိရင်ဘာတော့ဘူးပါဗျာမနာနဲ့မနာကအာယုန်ကူတာဘာအာယုန်တော့ဓမ္မယုံပါဗျာမနာကအာယုန်တူတာပါအာယုန်တော့ဓမ္မယုံပါဗျာဓမ္မယုံပြောပါမနာကအာယုန်တူတာပါအာယုန်တော့ဓမ္မယုံပါဗျာဓမ္မယုံဟာတိပြန်လူလေလားဟုတ်ပါဗျာဓမ္မယုံကိုဓမေဇပဇာနာတိဓမေဇပဇာနာတိဓမေဇဓမ္မယုံတို့ကိုလီဓမေဇဓမ္မယုံတို့ကိုလီပဇာနာတိသိပဇာနာတိကဓမ္မယုံသိလားသူတကာတွေတို့သိသလားသူတကာတွေသိပါဘူးသေးတယ်ကြောင်းတယ်လို့သိသလားဓမ္မယုံလို့သိသလားအာသေးတယ်ကြောင်းတယ်လို့မသိပါနဲ့ယောက်ျားတွေလို့သိသလားဓမ္မယုံလို့သိသလားယောက်ျားတွေလို့သိပါနဲ့ကဲယောက်ျားတွေလို့သိရင်လည်းဘယ်ခံတော့ဟာသံဃာမဟာမူလားဟုတ်ပါဗျာဒီကဓမ္မယုံကိုသိရမယ်ဆိုတော့ဘာတွေကိုသိနေဆုံးယောက်ျားတွေသိပါတယ်ယောက်ျားကပြင်းညက်ပြင်းညက်ဓမ္မယုံပညာနိဗ္ဗာန်ထုံးတံပညာနိဗ္ဗာန်ထုံးတံမယံဓမ္မယုံမယံဓမ္မယုံဓမ္မယုံဝင်သိပါဆိုဘယ်နဲ့ဟာသွားတော့သိတယ်မှမသိဘဲတော့ပြည်လိတာဖြစ်တာပေါ့အပြည်လိတာမဖြစ်မှနိဗ္ဗာန်ရောက်မှာမို့လားမှန်ပါဗျာပြည်လိတာဝဲပြည်လိတာဝဲဝိပါကဝဲဝိပါကဝဲဝိပါကဝေချင်းချင်းဆက်သွဲခြင်းဝိပါကဝေချင်းချင်းဆက်သွဲခြင်းမယုံကိလေသာဝေဖြစ်သည်မယုံကိလေသာဝေဖြစ်သည်ဒါကြောင့်မျက်စီတွေနဲ့နဲ့ဟောကယူပါယူနဲ့ဆက်လိုက်တဲ့အခါမှာကိလေသာကဖြစ်တယ်အဲ့ဒါလည်းကျင့်လို့လို့ဟောကယူပါယူကိုယူပါယူလို့ဆိုတဲ့ဒီကကျင့်ပြင်လူတွေဖြစ်နေတယ်ဒီကမျက်စီမဟုတ်လားမှန်ပါဗျာအဲအမြင်ချင်းမအောင်မအောင်မာယံဘာဖြစ်တဲ့တော့မာယံဘာဖြစ်တဲ့တော့မိစ္ဆာတည်းကြာကိုယ်ကိုအယောင်ဆောင်နေသူတို့ကပြောတာမယုံဘူးအဲလိုပြောသွားတယ်ငါကခံနေတာဟုတ်ငါဆိုတဏ္ဍာငါရောမာနငါရောဒိဋ္ဌိငါရောငါတို့မူပါလေအယောင်ဆောင်ပြီးကိုယ်ထဲမှာဝန်းနေတယ်ဖြစ်နေဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါအယောင်ဆောင်ကအဲ၁၀ဘာလုံးဒကမာကြီးတို့ဝင်နေမှာအယောင်ဆောင်ကြတယ်၁၀ခုလုံးရှိတယ်ဖြီနာမိတာကလည်းလာပြီးအယောင်ဆောင်မလားဟုတ်ပါပါဘုရားကမ္မဆန္ဒကြီးကလည်းလာပြီးအယောင်ဆောင်မလားဟုတ်ပါပါဘုရားအဲဒီကမ္မဆန္ဒကြီးကောင်းတာကိုငါကောင်းတယ်လို့မထင်ဘူးလားဖြစ်ပါပါဘုရားအဲဒါဥပါဒာနဲ့ခန္ဓာဝေဒနုပါဒာနဲ့ခန္ဓာဆိုရဲကဝေဒနုပါဒာနဲ့ခန္ဓာအဲဒီခန္ဓာကဝေဒနုပါဒာနဲ့ခန္ဓာငါကောင်းတယ်လို့ဆိုတာကသိလိတာကဒီလိုကြဒါကမာကြီးတို့ကမခံရဘူးလားခံရသလားခံရပါဗျာအဲ့အတိရကိုအဲ့ထိုးထိုးပေါင်းမှခံရဲ့
这都要走啊啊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 啊